2020 2020 ဘဏ္ဍာနှစ်မလအထိမြန်မာနိုင်ငံကိုသွင်းကုန်အများဆုံးတင်သွင်းထားတဲ့နိုင်ငံတွေကတော့တရုတ်၊စင်ကာပူ၊ထိုင်း၊အင်ဒိုနီးရှား၊မလေးရှား၊အိန္ဒိယ၊တောင်ကိုရီးယား၊ဗီယက်နမ်၊ဂျပန်နဲ့အမေရိကန်တို့ဖြစ်ပါတယ်။ 2020 ဘဏ္ဍာနှစ်မလအထိမြန်မာနိုင်ငံကိုသွင်းကုန်အများဆုံးတင်သွင်းထားတဲ့နိုင်ငံတွေကတော့တရုတ်၊စင်ကာပူ၊ထိုင်း၊အင်ဒိုနီးရှား၊မလေးရှား၊အိန္ဒိယ၊တောင်ကိုရီးယား၊ဗီယက်နမ်၊ဂျပန်နဲ့အမေရိကန်တို့ဖြစ်ပါတယ်။ 2020 ဘဏ္ဍာနှစ်မလအထိမြန်မာနိုင်ငံကိုသွင်းကုန်အများဆုံးတင်သွင်းထားတဲ့စေနိုင်ငံမှာတရုတ်၊စင်ကာပူ၊ထိုင်း၊အင်ဒိုနီးရှား၊မလေးရှား၊အိန္ဒိယ၊တောင်ကိုရီးယား၊ဗီယက်နမ်၊ဂျပန်နဲ့အမေရိကန်တို့ဖြစ်ပါတယ်။ 2020 ဘဏ္ဍာနှစ်အောက်တိုဘာကနေစက်တင်ဘာအထိမြန်မာတရုတ်ကုန်သွယ်မှုပမာဏဒေါ်လာ 13,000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